ကချင်ပြည်နယ်ဗမော်မြို့နယ်ကနောက်ကကျေးရွာဟာအေယာဝတီမြစ်အနောက်ဘက်ကမ်းမှာမြစ်နယ်ကန့်လျက်တည်ထားတဲ့ရွာဖြစ်ပြီးပြီးခဲ့တဲ့ရက်ပိုင်းအတွင်းအေယာဝတီမြစ်ရေတိုက်စားမှုကြောင့်အင်ဂျီအလုံး30ကျောင်းဟာဘေးလွတ်ရာကိုပြောင်းရွှေ့ခဲ့ရပါတယ်အဲ့ဒီရမှာအိမ်တော်စု80နဲ့ကလေးလူကြီးအပါအဝင်ရွာသားစုစုပေါင်းအယောက်400လောက်နေထိုင်ကြပြီးစိုက်ပျိုးရေးလုပ်ငန်းနဲ့အသက်မွေးဝမ်းကြောင်းပြုနေကြတာပါနှစ်စဉ်မိုးရာသီကာလမှာရွာကမ်းမကိုအေယာဝတီမြစ်တိုက်စားတာကြောင့်လေယာအိမ်ချမ်းမြေတွေမြစ်ထဲပါပြီးနေထိုင်လုပ်ကိုင်စားသောက်ဖို့အခက်အခဲနဲ့တွေ့ကြုံနေရတယ်လို့သိရပါတယ်ဒီနှစ်မှာလဲမိုးစတိုင်ရွာသွန်းနဲ့ဇွန်လကစပြီးအေယာဝတီမြစ်ရေတိုက်စားနေတာအခုဆိုရင်လေယာမြေနဲ့အိမ်တချို့ဆုံးရှုံးသွားသလိုအိမ်33လုံးဖျက်ပြီးဘေးလွတ်ရာကိုပြောင်းရွှေ့ခဲ့ရပါတယ်ကျွန်တော်အိမ်ပထမအကြိမ်ကပါလာဟာလေးရေလက်ကောင်းရောက်သွားပြီအခုဒုတိယအကြိမ်ခုနားတဲ့အိမ်ကလည်းပြန်မရှိတဲ့ကောင်းရောက်ရောက်ရတယ်တတိယနေထိုင်တွက်ဖို့ရာကျွန်တော်တို့မှာမြေရရှာလို့မရသေးဘူးကျွန်တော်မှာခက်ခဲကြုံနေတယ်စားဖို့နေရေးဖို့တာလည်းမပြည့်မစုံနဲ့အဲ့လိုဖြစ်နေတယ်ကျွန်တော်မိသားစုလည်းများတယ်အဲ့ဒီတော့လောက်ကင်စားတော့တဲ့နေရာလည်းမရှိတဲ့လို့ဖြစ်သွားပြီကားနေရပါလဲပဲကြောင့်မို့အဲ့ဒီကြေးရဟာအေယာဝတီမြစ်အနောက်ဘက်ကမ်းဘေးတစ်လျှောက်မှာတည်ထားတဲ့အတွင်းမြစ်ရေတိုက်စားရင်မကြာခဏပြောင်းရွှေ့နေရတာကြောင့်ရေရှည်နေထိုင်လောက်ကင်စားတော့နိုင်မယ့်နေရာမျိုးမှာပြောင်းရွှေ့နေထိုင်လိုကြပါတယ်ခုနောက်ပိုင်းမြေတွေဆုံရှုံပြီလေမြစ်ရေတွေပါတဲ့ခါကျတော့မြေတွေလည်းဆုံရှုံတဲ့အတွက်ကြောင့်မို့စိုက်ပျိုးရေးမှာလည်းမလုံကင်နိုင်တော့ပါအခုဆိုရင်စိုက်ပျိုးရေးရောမွေးမြူရေးရောနှမျိုးဆုံရှုံနေတဲ့အတွက်ကြောင့်မို့ကျမတို့စိုက်ပျိုးရေးနေရနဲ့မွေးမြူရေးလောက်ကင်နိုင်တဲ့နေရာတစ်ခုနေရာတစ်ခုကိုကျွန်တော်တို့ရှာဖွေနေပါတယ်အခုချိန်မှာအစိုးရပံ့ပိုးပေးမဲ့မြေနေရာဒါမှမဟုတ်တော့ရှိရင်ကွက်တစ်ကလေးတစ်ခုကိုပေါ့နော်ကျွန်တော်တို့တောင်းဆိုဖို့ကျွန်တော်တို့ရွာလူရွာသားတွေအားလုံးညှိနှိုင်းထားကြပါတယ်အလားတူအေယာဝတီမြေရေတိုက်စားမှုကြောင့်ကမ်းမပြိုပြီးအိမ်ချမ်းလေယာဉ်မြေတွေဆုံးရှုံးမှုတွေကိုကန္တာရာသစ်ကျေးရွာလည်းတွေ့ကြုံနေရပါတယ်ကန္တာရာသစ်ကျေးရွာဟာနောင်ကာရွာနဲ့နှစ်မိုင်လောက်ဝေးပြီးအဲ့ဒီရွာမှာအိမ်တော်စု54စုနဲ့လူဦးရေ300နီးပါးအခြေချနေထိုင်နေတာပါကန္တာကျေးရွာဟာမြေရေတိုက်စားမှုကြောင့်အရင်ကအကြိမ်ကြိမ်ပြောင်းရွှေ့ခဲ့ရပြီးအခုဆိုရင်ကန္တာရွာဟောင်းနဲ့ရွာသစ်ဆိုပြီးနှစ်ရွာခွဲပြီးနေထိုင်နေကြတာပါကန္တာရာသစ်ကျေးရွာကတော့သက်ဆိုင်ရာအာဏာပိုင်တွေရဲ့ကူညီမှုနဲ့အေယာဝတီမြစ်အရှိဘက်ကံဗမော်ဘက်အချမ်းမှာရာသစ်တည်ဖို့မြေနေရာရထားတယ်လို့လည်းသိရပါဗျ။ဒီနေ့ဟိုသူတို့ကမ်းမပြိုကျလာတဲ့အတွက်သူတို့ဟောဘောနော်ကြိုတင်ပြီးတော့ဖျက်ဖျက်ပြီးတော့မှရွှေ့တာပေါ့။ရွှေ့တော့ဒီ33လုံးကိုလက်ရှိ71ရာပြန်ဆောက်ပြီးပါပြီ။ပြန်ဆောက်ပြီးကျန်တဲ့22ဒိတ်ကိုကျွန်တော်တို့ဒီဟောပေါ့ဆွေမျိုးတွေအိမ်မှာတော့သူတို့နေကြပါတယ်။နေကြပြီးတော့ဒီသူတို့ကျွန်တော်တို့ဒီမိုးရာဒီကုန်တဲ့ချိန်ကျေးရွာနောက်ဘက်မှာယာရင်းရှိပါတယ်အဲဒီယာကွက်ဒီမှာကျွန်တော်တို့သူတို့ဒီနယ်ဆိုင်တဲ့အချိန်ကုန်သွားပြီးတော့ဒီမိုးကာလလွန်သွားတဲ့အချိန်ကြာလို့ရှိရင်သူတို့ဒီဝိုင်းနဲ့လည်းနေရာချပြီးသဘောကြွားသားရင်လည်းပြောဆိုထားပြီးဖြစ်ပါတယ်နောက်ထောက်ပံ့တဲ့အနေနဲ့ကျွန်တော်တို့ဒီတည်င်းကြားပြီးကြတဲ့ကျွန်တော်တို့မြို့နယ်အစီအစဉ်နဲ့ရောနောက်ဒီလွတ်တော်ကိုယ်စားလှယ်တွေရောနောက်ကျွန်တော်တို့ဒီ NGO ဖွဲ့တွေပေါ့နော်မြို့သမီးရေးရာတို့ကတော့လည်းအခုလက်ရှိချိန်ထိနောက်ကာယောကိုထောက်ပံ့ပေးထားတာကကျွန်တော်တို့ဟောပေါ်ဒီလူကယ်ပြန်ကလည်းပစ္စည်းလေးမျိုးထောက်ပံ့တယ်အားလုံးစုပေါင်းတန်ဖိုးကတော့လက်ရှိဒီနေ့ထိထောက်ပံ့ထားတာ73,900ကျော်ထောက်ပံ့ပေးထားပြီးဖြစ်ပါတယ်အေယာဝတီမြစ်အနောက်ဘက်ခြမ်းမှာနောင်ကာကန်သာတပြေကုန်းကောင်းစင်မန်မလင်းရေလဲစတဲ့ကျေးရွာစုစုပေါင်း20ကျော်ရှိပြီးအဲ့ဒီကျေးရွာတွေဟာအေယာဝတီမြစ်တိုက်စားမှုကိုခံနေရတဲ့ရွာတွေဖြစ်တယ်လို့လည်းသိရ